ရတဲ့ရင်သွေးငယ်ရဲ့ကြိုးခိုင်းလို့တနေချရဲ့မှာမိမြေကိုမင်းမေးနေပြီလားကလေးရဲ့တပန်းသူရဲ့စကားနဲ့သူတို့ဝစ်စားကိုဝစ်စင်ခုံမြင်ခြင်းဟာတောင်းရောင်ဆောင်တော့ကြည်ကလုံးတနေ့ကြရင်တော့ရှက်ခွေရမယ်နော်မိမနေရင်ချေမှုကိုနော်ကိုမချင်တဲ့ကိုရဲ့ဘဝကိုတမိုးထားပန်းရံတစ်ပွက်လုံးစင်မြန်းထားရှုပ်ပွေတဲ့လောကကြီးအလဲမှာအမြဲတည်းထားနေတဲ့